အရင်ခေတ်တွေတော့ကျွန်တော်တို့လူတွေကိုအကြံပေးတဲ့အခါမှာနောက်ဖေးမှာအိမ်နောက်ဖေးမှာဈေးဆိုင်တည်ပါတဲ့ဒီနေ့ခေတ်မှာတော့လူတွေက online ပေါ်မှာဈေးဆိုင်တည်လာကြပါဟုတ်ပြီအဲ့တော့ online ပေါ်မှာဈေးဆိုင်တည်တဲ့လူတွေများစွာတဲ့မှာမိမိကသူများထက်ရောင်းရဖို့ဆိုရင်တော့ကျွန်တော်အခုမျှဝေသွားမယ်အချက်ကလေး9ချက်ကိုလိုက်လုပ်ဖို့လိုပါလိမ့်မယ်ကျွန်တော်နာမည်ကျော်စင်လက်ပါ Digital Marketing Trainer and Consultant တယောက်ဖြစ်ပါတယ် Okay အဲ့တော့နံပါတ်1ကတော့ကျွန်တော်တို့လူတိုင်းလူချင်တဲ့ product သို့မဟုတ် service ပေါ့နော်product ဆိုမှလည်း physical product တွေ digital product တွေရှိမယ် physical service တွေရှိမယ်เนาะစသဖြင့် Okay ဒီလိုမျိုးဖန်တီးတဲ့အခါမှာကျွန်တော်လူတိုင်းလူချင်တဲ့အရာဖြစ်ဖို့လိုပါတယ်ဆိုလိုတာကသူများတွေရောင်းနေရင်တော့ကိုကရောင်းတာသူများထက်ဘယ်လိုအချက်တွေကတာလဲပေါ့နော်ဒါတွေဖြစ်အောင်ကျွန်တော်လုပ်ထားဖို့လိုပါတယ်နောက်တစ်ခုကတော့ကျွန်တော် product တွေကိုရောင်းတဲ့အခါမှာ service တွေကိုရောင်းတဲ့အခါမှာလူတိုင်းနဲ့ကိုယ်နဲ့မတူတဲ့အချက်ကပါလဲကိုရှိမှာမှဘယ်အချက်တွေဘယ်အရာတွေကရနိုင်ပါလဲစတာတွေသိချာလောက်ထားဖို့လိုပါတယ်။ Okay ပြီးတဲ့အခါမှာလည်းကိုဝန်ဆောင်မှုပေးတဲ့ကိုရောင်းချပေးတဲ့ product တွေပေါ့နော်အဲ့ဒါကိုယ်တိုင်လုပ်တာဖြစ်ခြင်းဖြစ်မယ်တစ်စစ်ပြန်လည်ပြီးရောင်းချတာဖြစ်ခြင်းဖြစ်မယ်ဘယ်လိုပဲဖြစ်ဖြစ် market ရဲ့ needs and want ဈေးကွက်ရဲ့လိုအပ်ချက်နဲ့ကိုက်ညီမှရမယ်ဒါအပြင်ကျွန်တော်က market ထဲမှာလိုနေတဲ့အပြင်ကျွန်တော်တို့တန်ဖိုးကြီးကြီးပေးခြင်းတဲ့ product service ကိုရွေးချယ်တာပို့ပြီးတော့ကျွန်တော်ရောင်းရဖို့ပို့သေးကြပါ Okay ဟုတ်ပြီဒါဆိုရင်ဒီ product service တော့ရပြီဒါဆိုရင်လူတွေဘာကြောင့်ကိုရှိရဝယ်သင့်တာလဲဒီအချက်ကိုကောင်းကောင်းစဉ်းစားဖို့လိုပါတယ်ရောင်းကောင်းကျင်တယ်လို့မစဉ်းစားပါနဲ့เนาะသူငါရှိရဘာကြောင့်ဝယ်ရမှာလဲလို့စဉ်းစားကြည့်ပါဒီမိကမိတ်ဆွေကိုများစွာကျွန်တော်တိုးတက်စေပါလိမ့်မယ် Okay ပထမဆုံးအနေနဲ့ကျွန်တော်တို့ရောင်းလိုက်တဲ့ product ကအရန်ကောင်းလို့လားသူများထက်ဘာတွေကောင်းတာလဲဒါမှမဟုတ်အရန်ဈေးသက်သာလို့လားဒါမှမဟုတ်ဘယ်မှာမှရှာလို့မရလို့လားဒါမှမဟုတ်ကျွန်တော်တို့ဝန်ဆောင်မှုကအရန်ကောင်းလို့လားဒါမှမဟုတ်ကျွန်တော်တို့ရောင်းလိုက်တဲ့ product တွေက product service တွေကသူတို့အတွက်ရွေးချယ်စရာစုံလင်နေလို့လားစသဖြင့်သူတို့ရဲ့နေ့စဉ်ဘဝမှာဖြစ်နေတဲ့အခက်အခဲမျိုးစုံကိုကျွန်တော်တို့ရဲ့ product ကသူများထက်ပိုပြီးခိုင်ခိုင်လုံလုံဘယ်လိုအရာတွေကိုကောင်းမွန်သောလုပ်ပြီးမှလည်းဆိုတာကိုကောင်းကောင်းစဉ်းစားပါဥပမာအဖြစ်ကျွန်တော်ကအလွယ်ပြောမယ်ပေါ့နော်ဥပမာတစ်စက်ရိုက်လုပ်ငန်းတစ်ခုလုပ်မယ်ဆိုရင်တစ်စက်ရိုက်လုပ်ငန်းတွေများစွာလည်းမှာကိုယ့်ရှိကဘာကြောင့်သူတို့ကဝယ်တင်တာလဲဆိုလိုတာကျွန်တော်ဒီဇိုင်းကောင်းတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီစိုက်ထားတဲ့စီးသားကောင်းရမယ်ပြီးလို့ရှိရင်ကျွန်တော် delivery process ပေါ့နော် delivery process မြန်ဆန်တာမျိုးတွေပြီးလို့ရှိရင်ကျွန်တော်သူဝယ်တဲ့အခါမှာ customer ကိုအဆင်ပြေတော့ကျွန်တော်ဝန်ဆောင်မှုပေးတာမျိုးတွေပေါ့နော်ဒါမျိုးတွေကိုယ့်ရဲ့ business မှာပါတဲ့အဆင့်တစ်ခုချင်းစီတိုင်းကိုလက်ရှိအခြေအနေမှာကိုစဉ်းစားလိုက်ပါဆိုကြပါစို့ကိုကရောင်းကောင်းကျင်တယ်ရောင်းကောင်းကျင်တဲ့အခါမှာဆိုကြပါစို့ကျွန်တော်တို့ကတစ်စက်လုပ်ငန်းပဲဆိုကြပါစို့เนาะကိုယ့်ရဲ့ design နဲ့ပတ်သက်တာကိုအရင်စစဉ်းစားဒီ design ကလက်ရှိ condition ရ1 to 10အတွင်းမှာကိုယ့်ကိုဘယ်လောက်ထိ satisfy ဖြစ်လဲเนาะ customer တွေအနေနဲ့ရောဒါကိုဘယ်လောက်ထိ satisfy ဖြစ်လဲဆိုတော့1 to 10အတွင်းမှာကိုယ့်ကိုတတ်မှတ်ပါဥပမာကျွန်တော်9လား okay desire result ကဘယ်လောက်လဲ10ဆိုတဲ့အဆင့်ပေါ့နော်သူတို့10ထိကြိုက်တယ်1 to 10ဆိုတော့ဆိုလိုတာ1ဆိုမကြိုက်ဘူး10ဆိုရင်အကြိုက်ဆုံးပေါ့နော်အဲ့ခါမှာကျွန်တော်က10ထိဖြစ်ချင်တယ်ဆိုဟုတ်ပြီ design ကိုဒီထက်ကောင်းဘာတွေလုပ်ရမလဲအဲ့ဒီအတွက် action တွေချပါ designer ကိုပို့ပြီးတော့ train ပြီးဖို့လိုလားဒါမှမဟုတ်ရင်လေကျွန်တော်တို့ဒီ design ရဲ့က change ဟိုတင်ပေးလို့မရဆိုရင်ဒီ designer ကိုပြောင်းမလားစသဖြင့်ပေါ့နော်ကျွန်တော်ခုပြောချင်တာ design တစ်ခုပဲရှိသေးတယ်ပေါ့နော် okay အခြားတော့ကျွန်တော်တို့ product ရဲ့စုံလင်မှုဆိုလိုတာကတော့ market ထဲမှာ design လုပ်ငန်းများစွာတယ်မှာဒီ site မှာကိုစုံပါတယ်ဆိုတာကိုလက်ရှိမှာကျွန်တော်တခြား site မှာကြည့်လိုက်သူနဲ့ကိုယ်နဲ့မှာဘာတွေမရှိဘူးလဲကြည့်လိုက်မရှိတဲ့ဟာတွေကဘယ်လောက်ထိများလဲကိုဘယ်လောက်ထိထပ်ဖြစ်ရမလဲကြိုပြီးစဉ်းစားတာပါပြီးတဲ့အခါမှာကျွန်တော်အဲ့လိုစုံလင်ဖို့ဆိုရင်ဘာလုပ်ရမလဲကိုယ့်ရဲ့ supplier ရှိရနေပြီးတော့စုံလင်ကျွန်တော်တို့ရှိမှရှိနေရမယ်ဒါအပြင်တခြားဘက်မှာမရှိနိုင်တဲ့ item တွေကိုရှိမှရှိနေရပါမယ် okay ဒီလိုအချက်လက်များစွာနဲ့ဘာကြောင့်ကိုရှိရဝယ်တင်တာလဲဆိုတာကိုကျွန်တော်တို့စဉ်းစားဖြည့်ဆည်းထားဖို့လိုပါတယ်ဟုတ်ပြီအဲ့ဒီကျွန်တော်တို့
အချက်လက်တွေတော့ရပြီဒါပေမဲ့အဲ့လိုရရုံနဲ့လည်းလူတွေကလာမဝယ်သေးဘူးအဲ့တော့ဘလို့နီးလဲနေနဲ့သူတို့လာဝယ်အောင်လုပ်ရမလဲဒီမှာတော့ကျွန်တော်အကြမ်းမြင်အားဖြင့်တော့တိကျယုံဝယ်ဆိုပြီးတော့အဆင့်၄ဆင့်ကိုသူတို့ဖြတ်တန်းပြီးတော့မှကျွန်တော်တို့ရှိရဝယ်ရမှာပေါ့နော်အဲ့တော့သိအောင်ဘလို့တွေလုပ်မလဲအကြမ်းမြင်အားဖြင့်ကျွန်တော်တို့Facebook ပေါ်ကနေ post တွေတင်မလား TikTok ကနေတွားမလား YouTube ကနေတွားမလား Instagram တွားမလား LinkedIn ကနေတွားမလားဆိုလိုတာကတော့ကိုယ့်ရဲ့ customer တွေဘယ်နေရာမှာရှိနိုင်လဲပေါ့နော်အခု social media channel တွေဒါမှမဟုတ် website တွေမှာကိုယ့်ရဲ့ target customer တွေကဘယ်လို channel မျိုးကိုသုံးလဲဥပမာ TikTok မှာအသုံးများတဲ့လူငယ်တွေကကိုယ့်ရဲ့ product ကိုဝယ်မှာလားInsta LinkedIn လိုမျိုးပေါ့နော် businessman တွေအများစုစုနေတဲ့နေရာမှာကိုယ့်ရဲ့ target customer ရှိနေတာအဲ့လိုနေရာကိုတွားပြီးတော့ကျွန်တော်တို့သူတို့သိအောင်လုပ်ပါပြောရရင်တော့ဈေးဆိုင်တည်ခိုင်းတာပေါ့နော်ဈေးဆိုင်တည်ပါဥပမာကြားပါတော့ Facebook page တွေထောင်တာ YouTube channel တွေဖွင့်တာTikTok account တွေဖွင့်တာ LinkedIn account တွေ LinkedIn page တွေစသဖြင့်ပေါ့နော် Instagram Twitter တို့ဘာလို့ကတော့ကျွန်တော်မြန်မာနိုင်ငံတော့တိတ်မသုံးဘူးဆိုလိုတာတွားပြီးတော့ဈေးဆိုင်တည်သိအောင်လုပ် Okay သိအောင်လုပ်တဲ့အခါမှာဘယ်လိုအကြောင်းအရာတွေသိအောင်လုပ်ရလဲဆိုတော့ကျွန်တော်တို့ရဲ့ history ကျွန်တော်တို့ဒီ company ကိုဘယ်လိုထောင်ခဲ့တာလဲဒီ product လေးကိုဘာကြောင့်ရောင်းဖြစ်တာလဲစတဲ့ကျွန်တော်တို့ရဲ့ story လေးတွေပေါ့နော် product ရဲ့ story ဖြစ်ခြင်းဖြစ်မယ်ပိုင်ရှင်ရဲ့ story ဖြစ်ခြင်းဖြစ်မယ်ကျွန်တော်တို့သူတို့သိအောင်ပြောပြပါကြိုက်အောင်ဆိုတာကြတော့ဘယ်လိုအခါမှာလူတွေကြိုက်လဲဆိုတော့လူတွေကသူတို့ရဲ့ pains and problem တွေနဲ့ကိုက်ညီတဲ့အကြောင်းအရာတွေတွေ့ပြီဆိုရင်ကျွန်တော်တို့ကြိုက်ကြပဲဥပမာကျွန်တော်ကonline shop များစွာထဲမှာပို့ပြီးရောင်းရတဲ့ဈေးဆိုင်တစ်ဆိုင်ဖြစ်ချင်ဒီဗီဒီယိုကြည့်ပါဆိုရယ်ကျွန်တော်ရဲ့ဒီဗီဒီယိုခေါင်းစဉ်လေးတွေပေါ့နော်အဲ့လိုမျိုးဆိုရင်အဲ့လိုဗီဒီယိုမျိုးလေးဆိုရင်အဲ့လိုမျိုးအချက်လက်မျိုးသူတို့ရဲ့ pains and problem တွေနဲ့ကိုက်ညီတဲ့ခေါင်းစဉ်အကြောင်းအရာဆိုရင်သူတို့ကကြိုက်ပါတယ်အဲ့တော့အဲ့လိုအကြောင်းအရာလေးတွေကိုဗီဒီယိုနဲ့ဖြစ်စေပုံနဲ့ဖြစ်စေစာတွေနဲ့ဖြစ်စေပေါ့နော် live ပြင်ပြီးဖြစ်စေကျွန်တော်တို့ကြိုက်အောင်လုပ်ပါယုံကြည်အောင်ဆိုရင်တော့ကျွန်တော်ဘာလုပ်ရလဲဆိုတော့ကျွန်တော်တို့ရဲ့customer အဟောင်းတွေရဲ့ testimonial တွေပြီးလို့ရှိရင် review တွေပေါ့နော်ပြီးရင်ကျွန်တော်ဒီ product ကိုသူများနဲ့မတူအောင်ဘယ်လိုထုတ်ထားလဲဒါတွေကိုကျွန်တော်တို့ရဲ့ page မှာကျွန်တော်တို့ရဲ့ channel တွေမှာတင်ပေးပါနောက်ဆုံးအဆင့်ဖြစ်တဲ့ wear အောင်ကတော့ကျွန်တော်ဘာလုပ်ရလဲဆိုတော့ဘယ်လိုပြောမလဲ get that limited product ဖြစ်တယ်လို့နော်ဘယ်ချိန်နဲ့ဘယ်ချိန်တွင်းမှာဝယ်မှဒီ discount ကိုရမှာလို့စသဖြင့် offer ခိုင်းလုံးသူတို့မှတ်လောက်တဲ့ irresistible offer ပေါ့နော်မငင်းအောင်လောက်တဲ့ offer တွေကျွန်တော်ပေးပြီးတော့မှကျွန်တော်တို့ဝယ်အောင်လုပ်ရမှာဖြစ်ပါတယ်တကယ်တော့ဒီ၄စင်းကချက်ချင်းမဝယ်သေးပါဘူးเนาะဒီလို၄စင်းနဲ့ကျွန်တော် channel တွေကနေကျွန်တော်တို့ရဲ့ target customer တွေဒီအစစ်စစ်နဲ့ချင်းကပ်ပြီးတဲ့အခါမှာသူတို့ဘာလာလုပ်မလဲဆိုတော့ကျွန်တော်တို့လာပြီးတော့ relate လုပ်မယ်လာပြီးဆက်သွယ်ပါလိမ့်မယ်ဆက်သွယ်မယ်ဆိုတော့ကျွန်တော် comment တွေ messenger တွေ phone call တွေကနေကျွန်တော်ဆက်သွယ်ပါလိမ့်မယ်ဒီမှာတော့ကျွန်တော် messenger ကဆက်သွယ်တာအဓိကထားပြောချင်တာပေါ့နော်အဲ့တော့ customer service ပေါ့ customer service လို့ပြောရင်အများကြီးပေါ့နော်ကျွန်တော်တို့တခြားtraining တွေမှာလည်းများစွာတွေ့ကြပါလိမ့်မယ်ကျွန်တော်ဒီမှာတော့အယူရှင်းနှုတ်နဲ့အလွယ်ကူဆုံးအကြံပြုချက်လေးကတော့ကိုယ့်ကိုလာမေးတဲ့သူကိုနံပါတ်1အချက်ကိုယ့်ရဲ့တငယ်ချင်းဟောင်းတယောက်ကိုစကားပြောတယ်လို့เนาะအရန်ရင်းနှီးတဲ့သူတယောက်ပေါ့เนาะတငယ်ချင်းဟောင်းတော့မဟုတ်ဘူးအရန်ရင်းနှီးတဲ့သူတယောက်ကိုပြောတယ်လို့မျိုးကျွန်တော်တို့ပြောပါပြောဆိုတော့ကျွန်တော် message ပို့တာပေါ့เนาะအဲ့ခါမှာကျွန်တော်service team ကတောင်းယူရတဲ့သူတွေကစာရရင်ပြုံးလေးနဲ့ရိုက်ကြည့်เนาะအဲ့ခါမှာအဲ့စကားလုံးတွေကတစ်ဖက်လူတွေရင်ပတ်တဲ့ကိုရင်းနှီးရောက်သွားတယ်နောက်တစ်ခုက common ground shot ဆိုလိုတာကကျွန်တော်တို့ကဒီကိုလာမေးတဲ့သူကဥပမာထားပါတော့ဒါဘလောက်လဲလို့လာမေးတဲ့ခါမှာဘလောက်ပါလို့ဖြေပြီးတဲ့အပြင်အဲ့လိုမဖြေခင်မှာလဲခဏလေးမြန်လေးပေါ့နော်သူ့ရဲ့ profile ကိုသွားကြည့်လိုက် common ground သွားရှာဆိုလိုတာသူဗမာနေတာလဲမန္တလေးရလားဘယ်ကျောင်းသူတက်နေတာလဲဒါမှမဟုတ်သူဘာအလုပ်ကိုင်လုပ်တာလဲစတာတွေကျွန်တော်ကြည့်လိုက်ပါအဲ့ထဲကကိုနဲ့တူတာတစ်ခုကိုကြည့်ဥပမာသူက UCSI လို့ခေါ်တဲ့ computer တက်ကိုသူတက်တာအဲ့ဆိုကိုကမင်္ဂလာပါကိုဒီ product လေးကတော့ဘလောက်ပါပြီးတော့အကိုရဲ့ profile လေးကိုကျွန်တော်ဝင်ကြည့်လိုက်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ customer တွေလာမေးတဲ့သူတွေကျွန်တော်တို့ပို့ပြီးတော့ဝန်ဆောင်မှုကောင်းတွေပေးခြင်းလို့အကို UCSI မှာတက်တယ်ဆိုတော့ကျွန်တော်တွေးလိုက်တယ်ကျွန်တော်လည်းcomputer တက်ကိုကျောင်းသားတယောက်ပါတွေးရဝမ်းသာပါတယ်ကိုဘာများကူညီပေးရမလဲအကိုရဲ့ဒီ product လေးနဲ့ပတ်သက်ပြီးတော့
ဘာတွေရှင်းပြပေးရမလဲအခုရဲ့လိုအပ်ချက်လေးများပြောပြပေးလို့ရမှာဒါဆိုရင်သူနဲ့ကိုယ်နဲ့ကြားမှာ common ground တစ်ခုရပါတယ်ရင်းနှီးကိုကပြောလိုက်တဲ့အခါမှာဝယ်တာမဝယ်တာခဏထားအောင်သူနဲ့ကိုယ်နဲ့ကျွန်တော်ရင်းနှီးတော့ rapport လုပ်အောင် rapport တိဆောက်တယ်ပေါ့နော်သူနဲ့ကိုယ်နဲ့ကျွန်တော်ဟန်ချက်ညီတော့တူသွားတယ်ပေါ့လူတွေစိတ်ထဲမှာဟာသူစီကငါဝယ်တာမဝယ်တာတော့မဟုတ်ဘူးခင်ဖို့ကောင်းတယ်မီးလို့ကောင်းတယ်ဆိုတော့အမှတ်ပေးတစ်ခုပေါ့နော်ရအောင်လုပ်ပါပြီးတော့မှသူ့ရဲ့လိုအပ်ချက်အလိုက်ကျွန်တော်တို့မှာmessenger ထဲမှာဖြစ်စီပေါ့နော်ကျွန်တော်တို့ notepad ထဲမှာဖြစ်စီကျွန်တော်တို့စနစ်နဲ့သူမေးတဲ့မေးခွန်းတွေကိုကျွန်တော်ကကြိုတင်ဖြေဖို့အတွက် ready ရှိရမယ်မြန်ရပါမယ်เนาะအဲ့တော့ဆိုလိုတာသူမေးတဲ့ຢာဆိုလဲတောင်းဆိုဖြေနိုင်ရမယ်သူ့ကိုလဲ suggest အကြံပေးနိုင်ရမယ်ဒီလိုနည်းလမ်းတွေနဲ့ကျွန်တော်တို့ကသူ့ကိုမေးမယ်မေးပြီးတော့မှသူ့ကိုဝယ်ခြင်းလောက်ခုနကျွန်တော်တို့တစ်စစ်မှာပြောခဲ့တဲ့ဒီဝယ်ဆိုတဲ့ state မှာလောက်ရမယ်ဆိုတော့ဟာအကိုမေးထားတဲ့ product လေးရပဲ3ခုလောက်ပဲကျန်တော့တယ်အခုတော့နှစ်ခုကတော့ယူသွားပြီကြိုမှားရတယ်တစ်ခုပဲကျန်တော့တယ်ကိုအဲ့တစ်ခုတော့အခုလိုပဲမေးထားတဲ့တယောက်ရှိတယ်မဝယ်ရသေးဘူးပေါ့နော်အခုယူပြတယ်ဆိုရင်တော့ပြောရင် confirm လေးပြောပေးပါအောင်ဆိုတာမျိုးလေးပေါ့နော်ဒါမျိုးလေးကျွန်တော်တို့လုပ်လိုက်မယ်ဆိုရင်သူတို့အရန်သဘောကျပါတယ်အဲ့ခါမျိုးမှာသူတို့ဝယ်သွားနိုင်တဲ့အနေအထားကိုရောက်လာပါလိမ့်မယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဗာလဲဆိုတော့ကျွန်တော်တို့နော်ဝယ်သွားပြီဆိုကြပါတော့ဝယ်သွားပြီဆိုလဲကျွန်တော်ပို့ဝယ်အောင်လုပ်ပါကျွန်တော်ပို့ဝယ်အောင်လုပ်ပါအဲ့တော့လူတွေရောင်းအားတက်ချင်တယ်ရောင်းအားတက်ချင်တယ်ရောင်းအားတက်ရင်ဘာတွေလုပ်ရမလဲရှင်းပါတယ်အကြမ်းမြတ်နှစ်ချက်မှတ်ထားပါကျွန်တော် transaction ကိုကြည့်အောင်လုပ် transaction ကြည့်အောင်လုပ်ဆိုတော့ဥပမာသူက1000မိုးပဲဝယ်မဲ့သူကျွန်တော်12000 13000 14000 15000ဖြစ်အောင်ကျွန်တော် upsell လေးတွေလုပ်ပါဒီတစ်ခုဝယ်ရဲဆိုရင်နောက်တစ်ခုကိုထပ်ပြီးတော့ရောင်းလို့ရအောင်ကြိုးလုပ်ထားပါဥပမာကျွန်တော်ထားပါတော့ကျွန်တော်တို့ online shop ကနေပြီးတော့ဆိုကြပါစို့ကျွန်တော်တို့ကအကင်ဆက်တစ်လုံးသူဝယ်တယ်ဆိုလို့ရှိရင်အဲ့အကင်ဆက်နဲ့တွဲဖက်သုံးရမယ်ဘာ product တွေရှိလဲဒါလေးတွေကျွန်တော်ကြိုတင် list လုပ်ထားပါ okay အကူကတော့ဒီ set လေးဝယ်တယ်ဆိုရင်တော့ကျွန်တော်တို့မှာဒီပစ္စည်းလေးကတော့အကင်ဆက်ဝယ်တဲ့သူတိုင်းကဒါလေးကိုဝယ်လေးရှိပါတယ်ဆိုတော့ကျွန်တော်ပြန်ပြီး offer လုပ်ပါဒါ transaction ကြီးရမယ်နောက်တစ်ခုကတော့ကျွန်တော်လုပ်ပါtransaction ကြီးပြီးလို့ရှိရင်ကျွန်တော်က frequency ကိုမြင့်ပါဒီတစ်ခေါက်လာဝယ်ပြီးနောက်တစ်ခေါက်လာဝယ်အောင်လည်းကျွန်တော်ထပ်ပြီးတော့သူ့ကိုပြောပါဗောနော်ပြီးလို့ရှိရင် refer လုပ်ခိုင်းပါတခြားလူတွေကျွန်တော်တို့ရှိမှာလာဝယ်အောင်ညှို့မေးသူ့ကိုကျွန်တော်တို့ကပြန်လဲပြီးတော့point နဲ့နော်ကျွန်တော်တို့ point လေးတွေပေးတာတို့ cashback လုပ်တာတို့ပြောရရင်တော့မျိုးစုံပေါ့နော်အဲ့ဒါလေးကျွန်တော်လုပ်ပေးလို့ရတယ် okay နောက်တစ်ချက်ကတော့နံပါတ်6ပေါ့နော်နောက်တစ်ချက်ကတော့ဝယ်မဝယ်နော်ဝယ်သွားသည်ဖြစ်စေမဝယ်သွားဘူးဖြစ်စေပြန်လဲဆက်သွယ်ဖို့နော်မမေ့ပါနဲ့ဆိုလိုတာတချို့တွေကကျွန်တော်တို့ရဲ့ page ကိုလာဝယ်သွားတာဖြစ်စေလာမေးသွားတာဖြစ်စေသူတို့မအားတဲ့ကြားပြောသွားတာဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်အမှုမှန်နဲ့ကျွန်တော်တို့ရဲ့ကြော်ညာတွေ့ပြီးတော့သူတို့ကျွန်တော်တို့စကားတွေပြောတယ်ဝယ်ဖြစ်သွားတာဖြစ်စေမဝယ်ဖြစ်သေးတာဖြစ်စေသူတို့ကကျွန်တော်တို့ရဲ့ page ကိုနောက်နေ့မှာမိသွားတတ်ပါတယ်လူတော်တော်များများ page တွေမိသွားတတ်ပါတယ်ဒါကြောင့်မို့ကျွန်တော်ပြန်လဲဆက်သွယ်ဖို့လိုတယ်မဝယ်ဖြစ်သေးဘူးဆိုရင်လည်းအကူအေးဟိုနေ့ကတော့မေးသွားတဲ့ product လေးကိုအခုဝယ်ဖြစ်လာကျွန်တော်တို့ follow up လေးလိုက်ပေးတာပါအဲ့တော့ပြန်လဲဆက်သွယ်ဖို့မမေ့ပါနဲ့ဆိုတာကတော့ခုနလိုမဝယ်သေးတဲ့သူတွေဆိုရင်ကျွန်တော်တို့စနစ်တွေရှိတယ်ကျွန်တော် follow up လိုက်ရမယ့်စနစ်တွေဥပမာ3ရက်နေ follow up လိုက်မယ်အဲ့3ရက်နေမှသူပြန်မပြောဘူးဆိုရင်နောက်ထပ်တစ်ပတ်လောက်နေ follow up လိုက်မယ်စသဖြင့်ပေါ့နော်ကျွန်တော်အနည်းဆုံးတော့3ချိန်လောက်ပေါ့နော်နောက်ထပ်10ရက်15ရက်လောက်နေမှ follow up လိုက်မယ်အဲ့ခါမှာသူဝယ်ဖြစ်သည်ဖြစ်စေမဝယ်ဖြစ်သည်ဖြစ်စေဥပမာဝယ်ဖြစ်တယ်ဆိုတော့ကျွန်တော်ရောင်းလိုက်ရမှာမဝယ်ဖြစ်လိုက်ဘူးဆိုရင်လည်းမေးပါဘာကြောင့်မဝယ်ဖြစ်တာလဲဆိုအောင်မေးကြည့်ပေးပါသူကဒါမျိုးတခြားရှီကဝယ်မိသွားလို့လားဒါမှမဟုတ် तू မလိုတော့လို့လားဒါမှမဟုတ် तू ပတ်စံမရှိတော့လို့လားစတဲ့အခက်ခဲကိုသိအောင်လုပ်ပါသိသွားပြီဆိုရင်နောက်ထပ် file နဲ့ဘယ်လို follow up လုပ်ရမလဲဘယ်လို offer ပေးရမလဲဒါမှမဟုတ် तू ကကိုယ့်ရှီကမဝယ်ဘဲနဲ့တခြားလူရှီကဝယ်သွားပြီဆိုရင်သိကြတာကတော့ကိုယ့်ထက်သူများကပို့ပြီး offer တွေကောင်းလို့သူများရှီကဝယ်သွားတာဖြစ်ပါလိမ့်မယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ product service တွေကိုပြန်လဲပြင်ဆင်ပါပြန်လဲမွမ်းမံပါ customer service အားနည်းနေတာလားဒါမှမဟုတ် product ကိုရိုက်ထားတဲ့ photo တွေကကောင်းကောင်းရိုက်ထားတာလား description တွေကကောင်းကောင်းမရေးထားလို့လားစတာတွေကိုကျွန်တော်ကအမှားတွေ customer မဝယ်သွားတဲ့သူတွေရှိရမေးပါမေးပြီးပြန်လဲပြင်ဆင်ပါထို့တူပဲဝယ်သွားတဲ့သူဆိုရင်ဘာကြောင့်ဝယ်သွားရလဲမေးပြီးရင်ကျွန်တော်ကသူတို့ရဲ့အားသာချက်ကလေးတွေ
သူတို့ပြောသွားတဲ့ကိုယ့်ရှိမှရှိတဲ့အားသာချက်ကလေးပို့ပြီးကြီးထွားအောင်လုပ်ပါပို့ပြီးအဲ့ဒီတိုင်းမဖြစ်မနေအမြဲတမ်းတယောက်လာဝယ်တိုင်းဒီစနစ်ကိုမဖြစ်မနေသုံးပါโอเคဒီလိုနီးလန်းနဲ့ကျွန်တော်တို့ကသူတို့ပြန်လဲဆက်သွယ်ခြင်းအပြင်ကျွန်တော် customer တွေကိုကျွန်တော်ကထက်ချိန်ဝယ်ဖို့ဖြစ်စီဒါမှမဟုတ်ကျွန်တော်တို့ business တိုးတက်အောင်သူတို့ရှိကအကြံဉာဏ်တွေထပ်ရမှာဖြစ်ပါတယ်နောက်တစ်ခုထပ်မမေးပါနဲ့ကျွန်တော် post လေးတွေမှန်မှန်တင်ပေးပါဘာကြောင့်လဲဆိုတော့သူတို့ကိုကျွန်တော်ကစာနဲ့သွားဆက်သွယ်တာဖြစ်စီ post တစ်ခုထပ်တင်လိုက်တာဖြစ်စီသူတို့ကကျွန်တော်တို့ရဲ့တင်လိုက်တဲ့ post ကိုမတင်တာကြာရင်ကျွန်တော်တို့သူတို့တွေ့မှာမဟုတ်တော့ဘူးဒါကြောင့်မို့ကျွန်တော်တို့ဘယ်လိုခေါ်မလဲသွားဆက်သွယ်ပြီးသားမဖြစ်တော့ဘူးပေါ့နော် post တင်လိုက်တဲ့အခါမှာဆက်သွယ်ပြီးသားဖြစ်ငါမနေ့ကမေးထားတဲ့ page လေးပါတချို့ရှိတယ်မအားလို့ तू ကလောမေးလိုက်တယ် तू ပြီးတော့မေ့သွားတယ်ဘယ် page ကမှန်းလည်းမသိဘူးအဲ့ချိန်မှာကျွန်တော်က1ရက်2ရက်နေဖြစ်စေဒါမှမဟုတ်မနေ့ဖြတ်မှာနောက်ထပ် post တစ်ခုထပ်တင်လိုက်တဲ့အခါမှာဒီ page ကိုငါမနေ့ကမေးထားတာငါပြန်ပြီးမေးကြည့်လိုက်အောင်မှဒါမှမဟုတ်တစ်ခါကျရင်ကျွန်တော်ကုံတော့မယ်တော့မဝယ်သေးဘူးလားလို့เนาะဒီလိုမေးခွန်းမျိုးလေးတွေနဲ့ကျွန်တော် content လေးတွေတင်ပေးပါဒါဆိုရင်လည်းကျွန်တော်တို့ပြန်လဲဆက်သွယ်ပြီးသားဖြစ်သွားမယ်သူတို့ရဲ့ဝယ်ခြင်းစိတ်ကိုလှုံ့ဆော်ပြီးသားဖြစ်သွားပါမယ်โอเคနောက်ဆုံးတစ်ချက်ကလေးကတော့ကျွန်တော်တို့เนาะရိုးရှင်းပါတယ်နောက်ထပ်ဝယ်ခြင်းလာအောင်အစ်စ်တွေထပ်မံဖန်ပြီးပါဆိုလိုတာကတော့ကျွန်တော်တို့က customer တယောက်ရပြီဆိုရင်တစ်ခါရောင်းပြီးမပြီးသွားပါနဲ့ကျွန်တော်တို့ product အစ်စ်တွေဝန်ဆောင်မှုအစ်စ်တွေထပ်ထည့်ပါဖန်ပြီးပါဒါဆိုရင်ကျွန်တော်တို့တစ်ခါယုံပြီးသားသူကနောက်တစ်ခေါက်ညာသူလိုတဲ့ product အစ်စ်တစ်ခုကျွန်တော်တို့ထပ်သင်မယ်ဆိုလို့ရှိရင်သူကဝယ်ယူဖို့ ready ဖြစ်နေတတ်ပါတယ်ဒါကြောင့်မလို့ကျွန်တော်မိတ်ဆွေတွေအနေနဲ့ကျွန်တော်အခုပြောရတဲ့အချက်ကလေး9ချက်ကမိတ်ဆွေတို့ရဲ့လုပ်ငန်းမှာတစ်စုံတစ်ခုလောက်အကျိုးရှိသွားမယ်လို့မျှော်လင့်မိပါတယ်ပြီးတော့ကျွန်တော်တို့ရဲ့ဒီ training ပေါ့နော်ကျွန်တော်ရဲ့ digital field မှာကျွန်တော် training လေးတွေရှိတယ် customer service လေးတွေရှိတယ်ပြီးတော့ကျွန်တော်အခုဒီ video လေးမှာ link လေးတစ်ခုကျွန်တော်ပေးထားမယ်ပေါ့နော်အဲ့ link လေးကိုကျွန်တော်ဖြည့်လိုက်လို့ရှိရင်ဘာရမလဲဆိုတော့ကျွန်တော် customer service training ကိုကျွန်တော် free သင်ပေးဖို့ရှိပါတယ်အဲ့ customer service training ကို online မှာပေါ့နော်အထူးသဖြင့်တော့ Facebook မှာကျွန်တော်တို့ complaint တွေဘယ်လို handling လုပ်မယ်ဒီလိုမေးဘယ်လိုဖြေရမယ်စတာတွေအသေးစိတ်သင်တဲ့free training လေးတခုရှိပါတယ်အဲ့ training လေးကို join နေတယ်ဆိုတော့ကျွန်တော်တို့ဒီdescription မှာရှိတဲ့ link လေးကနေခေါင်းဖြည့်ထားပေးပါပြီးရင်ကျွန်တော်တို့ဒီ video လေးထဲမှာပါတဲ့အချက်9ချက်ကမိတ်ဆွေရဲ့ business မှာဘယ်အချက်လေးကိုလက်တန်းသုံးလိုက်မယ်လို့စဉ်းစားတာလဲကျွန်တော်ရဲ့ဒီ video comment မှာပြောခဲ့ပေးပါအားလုံးပဲကျွန်တော်Kyaw Zin Latပါနောက်ထပ် video လေးတွေမှာတွေ့ကြပါမယ်